Arahato Sama Sambuddhassa Namo Tassa Bhagavato Arahato Sama Sambuddhassa Tathāvāmya Sikāṅthāyve Saitānyeju Lāpāmu Mabhyusāṅvāse Mathe mēmye athende mu thanglāmu mabhyusāṅvāse Jinnāy ngēnyē sanyāsalu Nyambālu mu nesamu mabhyusāṅvāse เนี่ยจันนิราภะทุสสะโดสะภะวะระมะอัมปะโทมานะโวสะติทุมะกะอะสะนะจังนี่ตรงนี้มียังเวทธรรมะอัมปะโทมานะโวโพธะโกตมินะตะเตอัตตมิวัสสะเนปฏิมันเตตุติตะละเตมะคะบังฟังละอะตรงนี้มียังเวทธรรมะ Adame wasane badi mande dudi padari gamara basya upita Nene dia manaka ambadha mano wajya ko yempe pita Uni miyam poeta ma ko na saumata pita Nene dia do lai lai Ambadha ambadha mida Mano lulendi Oda goda mena siang goda mane Tade indagawa Adame wasane Imimi titin yuata perintong bahunta sakanai Wajomai tahuta sakanai Padi mande du Medha Vyadana Gopshesu Sivalo Vabhyanyue Pshesin Sivalo Mayyantvirodhoti Dhoni Saise Vedama Pshijabhagoham Iti Ito Manavakalu Lindhoti Osam Soja Gongi Osam Soja Gongi Abhada Abhada Mita Abhada Abhada Mita Manava Lulindi Koda Koda Mena Asin Koda Mane Tade Dagwa Adame Vasane I Mimiti Divata Perinto Bhavuta Zagana Wa ijumai tahuta sakana Padimandedu mitabhyatana ko pheso zelo Wa bhyanyue pheshin zelo Imeyang tabirado di Tongni saise bhavaitama pshichakoha Iti ito awa manavaka lulindo di Awasam Soja Gongi Anavaka Lulendo Di Awasam Soja Gongi Arasam Divirata Naso Pipa Meshin Vya Ambata Neta Nino Dami Vyadana Pshishin No Ambata Se Thwala Yasa Vyaka Vyavi Uthaka Bhagava Ambata Manavon Eta Dvosa
Ayam kobana di ambada dahadang bigo binyo age sedi agama bi biji piaga dabo tidia binyo kadaga nabute agama bi piaga dabo dasidum nabiaga redadi kampoga binyambo dasidum binyan nabiaga redadi inyena wa inyam baris redadi ยะตนามะภิเสจิเยจังตมิโดนิวาบะเวตติปะกะเมตติวาเอเทวะเตตะตะตะมุฏฐะภะไลตติริเทกวนลายบังภะอะทาโกภะคะวาอะทาโกภะคะวาอัมปะทะมานะเวอิฑาโดสะ ยังกอบานาเตอัมปะทาตาตามิโกปิญโญอากิสสติอากามะยากาตัพพะตาเสตวินนาภากะไรตติปิญเญนาวาอิญญังปะริสะไรตติโตนีวาบะไวตติปะกะเมตติวา Yedewa de tadada moda palaidadi Tago to Ganai, Tago to Aganai, Agawam Yasavyadi, Agawam Yasavyadi, Abada Abada Mido, Abada Abada Mido, Mano Lulingo, Manawe Lulingo, Ida was na Izagago, Ida was na Izagago, Oza made a mui, Oza made a mui, Kaya Bendo, Kaya Bendo, Oza made a mudani. Oza made on Budani, Abada Abata, Abata Abata, Dede A, Hadamigo, Hadamigo, Johnny Dagavavieda, Johnny Dagavieda, Pinya Vyadanadi, Pinya Vyadanadi, Agasadi Yalai, Agasadi Yalai, Agamabi, Agamabi, Lumasidali, Lumasidali, Tedede. ยาตินติเตเตยาตินติเถอปัญญายตนาโกปัญญายตนาโกกตปุเนกัมปุเปติจัมปะตาปยากตปะภิสุอัยยากตปะภิสุอัยวาภิสุยามิ ตันเตนติตวินเตนติปัญญายตนาโกปัญญายตนาโกตัสสินะภะกะไรตติตัสสินะภะกะไรตติอกะยเวมะภิเสสอังอกะยเวมะภิเสสอังอิญญีนะวาอิญญีนะวาตะวะตะอะจังเปมุลีตะวะตะอะจังเปมุลีปัญญาปัญญาตะวะตะอะจังโกตะวะตะอะจังโกตัสสิปะริสะไรตติ ตาเสปริสะไรตติตาเสปริสะไรตติอกะยเวผ่องล้วนอังอกะยเวผ่องล้วนอังโดนีวาไซไซมุลีโดนีวาไซไซมุลีตาเสปะเวตติอกะยเวผิอังตาเสปะเวตติอกะยเวผิอังตาเสปะกะเมตติวาตาเสปะกะเมตติวาอกะยเวอะยะตะวะโตมุลีเผตวะอังอกะยเวอะยะตะวะโตมุลีเผตวะอังเอวันตติอิโตเผตวะติสิโต เอวันตติอิโตเผตวะติสิโตเอเทวะอิยะนัยตาลยังเอเทวะอิยะนัยตาลยังเดเตอิเดเตอิมุฏฐาอุกังติมุฏฐาอุกังติตะตะดาคุณะเสตะตะดาคุณะเสภะไลตติกวะละตังภะไลตติกวะละตัง ทากอโทกานัยอทากอโทอากานัยภะคะวามะสวะปะยันติอัมปะทังอัมปะทามีโตมานะเวลุลิงโกเอตังวะสนาอีสะกาโกอวาสะเมนโตมุอิเกยอะปะโตอวาสะเมนโตมุตะนิอัมปะทังอัมปะทาเตติอะ ตาธรรมิโกอจองเนตะกวาภิโตปิญโญยตนาติอาเกสสติยောက်ลาอิอากามาปิอโลมสิโตลิเตเตยาตินติปิญโญยตนาโก
Jagadabha Pseso Ayi Twin Dindi Pinyam Jadanago Dasi Nab Jagaraitadi Akaywe Mepyeso A Pinyinawa Dabado Ajampi Muli Pinyam Dabado Ajango Dasi Patisaraitadi Akaywe Pongwe Toniwa Saizai Muli Dasa Bhavaitati Akaywe Pshya Dasa Magamaitati Va Akaywe Acharabhato Muli Phaedwa Ewintati Ito Phaedwa Dishita Vyadeva Iyanai Dalayin Te Tini Mauta Ukhaunti Tadada Kunasai Palaitati Kualatan ပရိသတ်တိကွယ်လတ်တံယတနာကိုမဖြစ်ဆိုခြင်းအကြောင်းသုံးမျိုးအဉ္ဉေနာဝယဉ္ဇံပရိသရိသတိမိရတဘမိရတရှာဖြစ်တာတရားရှောက်ပြောင်းနေလေယတနာကိုရှောင်လွှဲရကြတယ်တောနိဝဝိသတိစေစေနေလေယတနာကိုရှောင်လွှဲရကြတယ်ဘဂမေသတိဝါယတဘသူဖဲသွားရင်လေယတနာကိုရှောင်လွှဲရကြတော့ယတနာကိုမဖြစ်ဆိုခြင်းရဲ့အကြောင်းကသုံးချက် အဲ့ဒီတောင်းကျတဲ့ပြဿနာကိုရှောင်လွှဲသွားရင်မေယဥထေတိနေရာမှာပဲခုနှစ်စိတ်ကွဲလိမ့်မယ်။နောက်ကစကွယ်တံကေမညာတိအဘထအရိညာမှာလည်းပါရသေတာလေးတွေထားကြပါဠိတော်နေတရားမှာထည့်ထား။မယံငါတိဥစ္စမနဆိုအလတံသောတာသမနာယဆွဲကဝဆနံပေါ့ မညတိယကတ္တကတောတံကေမညတိအံဘထဂိန္တိတေသုတံယမနာနံဩဒာနံမဟာလကနံအာစရိယပါစရိယနံပါဒမနနံကုတောပါပုတိကကနာယနာကောစကနာယနာနံပုဗ္ဗပုရိသောတိကွန်လာပေါံဖတံကေမညတိအံဘထတံကေမညတိအံဘထ ကိန္တတုတံယမနာနာဩဒာနာမာနကနာအာစရိယပါစရိယနာပါဒမာနနာကုတောပါပုတိကကန္နာယနာကောစကန္နာယနာနာပုဗ္ဗပုရိသောတိအဘဒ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 မယံငါတိ ဥစ္စမနံဆိုအလတံသောဥစ္စမနံဆိုအလတံသောတံဝဆနံထောစကားကိုတံဝဆနံထောစကားကိုယောတင်တိတွင်တင်တိကိမညတိကိမညတိအဘေသောအောင်မေတ္တနိအဘေသောအောင်မေတ္တနိဩဒါနံ ဟုတ်တာနံရွေအပြင်းကြီးကုန်သောရွေအပြင်းကြီးကုန်သောကုံအပြင်းကြီးကုန်သောဘာသာမနနံဘာသာမနနံအစဉ်အဆက်ကိုပြောဆိုတတ်ကုန်သောအစဉ်အဆက်ကိုပြောဆိုတတ်ကုန်သောဝါရှိအောင်နှံပြည့်ကိုပြောဆိုနိုင်ကုန်သောဝါရှိအောင်နှံပြည့်ကိုပြောဆိုနိုင်ကုန်သောသမိုင်းအစဉ်ရာဇဝင်ကိုပြောဆိုနိုင်ကုန်သော ဟာဇဝင်ပြောကြတဲ့မင်းတို့ရဲ့ပြမနာကြီးတွေကကနနနွယ်ဟာဘယ်အစဖြစ်တာတော့ကနနနွယ်အာရိပုရိသကပသူတို့ဆိုတဲ့စကားစဉ်ဆက်တွေပြောဦးတဲ့စကားတွေပါကြဘူးတော့မေးတာပါဒမနနပါဒမနနအစဉ်အဆက်ကိုပြောဆိုတတ်ကုန်သောအစဉ်အဆက်ကိုပြောဆိုတတ်ကုန်သောဝါရှိအောင်နှံပြည့်ကိုပြောဆိုနိုင်ကုန်သောဝါရှိအောင်နှံပြည့်ကိုပြောဆိုနိုင်ကုန်သောသမိုင်းအစဉ်ရာဇဝင်ကိုပြောဆိုနိုင်ကုန်သောအစရိယပါစရိ
Bhagavanama Babudika Sabyuye Babudika Sabyuye Bhavada Pshikondani Bhavada Pshikondani Kanayanana Kanayanana Kana Anvedo'i Kana Anvedo'i Vakanayi Dasimyesa'do'i Vakanayi Dasimyesa'do'i Bhavapurita Bhavapurita Shiusabhita Yaujati Shiusabhita Yaujati Kosa Veduni Kosa Veduni Abhyambo Idi Ido Idi Ido Bhagavanya Savyati Bhagavanya Savyati Kosa Medamui Kosa Medamui Ambada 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 Meyang Adi Oza Mana Suanatando Tan Wasana Tosa Kago Twin Dindi Kain binyadi abedo aumedani Udana ajabin jigondado Managana goabin jigondo Padamanana asinasago bjoda gondo Wasiyono bigo bjozo nangondo Azariya bazariyana Seya seya isya jigondo Yamanana Bonadoi Dandiga Atama Tidya Dindi Kendi Abedo Dosagago Dudan Jabudani Kanayana Kana Nuedo Di Wa Kanai Dazim Yezado Di Kuda Begalama Babudiga Sayue Bhaveda Pshikondani Kanayanana Kananvadoi Vakanai Dasim Yesadoi Bhobaburita Shivjvapshita Yaujati Kosa Veduni Hidita Bhagava Myaswabhyati Osa Medamui Bhagava Myaswabhyati Osa Medamui ဘုရားတနာကိုမဖြစ်ဆိုခြင်းရဲ့အကြောင်းသုံးချက်ထဲအနောက်ဆုံးကပကမိတ္တတိအရိပကမိတ္တတိရရှိနာကဟိတ်ပုဂ္ဂလိထဲထားလိုက်အာကထေတုကာမတာယလွယ်ပါတယ်မှတ်လို့လည်းလွယ်တယ်ကျလို့လည်းလွယ်တယ်အာကထေတုကာမတာယအာကထေတုကာမတာယ ဖြေဆိုခြင်းမှာအလိုမရှိသည်အဖြစ်ကြောင့်သာစေပကမိတ္တတိဝါအကယ်၍ရတ္တဘာသို့မူလီဖဲသွားအံကြောင်းပြရသွားအဂတိတုကမ္မတာယကျန်တာတော့မထူပါဘူးအကအေဟုတ်တေအမတောမနောတုန်ဒီဟောတိမြတ်စွာဘုရားကမေးတဲ့ခါကျခုနကကြောင်းသုံးချက်ထဲရပဲထဲဝင်နေအမတာက တုန်နေဝိသတိဒုတိယအကြောင်းနဲ့ဝင်နေတာအဝိသောဘဂဝတာမြတ်စွာဘုရားသည်ဟုတ်တယ်မိတ္တမူကသည်ရှိသောအဘဒအဘဒမြေသောမနောလူလင်သည်တုန်နေဆဲဆဲဟောသည်ဖြစ်ပြီအဘဒကနနွယ်ဘသူကစလာတာတော့ဆိုတာသိပြီလားမသိသေးဘူးလားမသိသေးဘူးဟမ်သိသွားပြီဘုရားပြောတယ်မလား ကဏ္ဍအနွယ်ရဲ့အာရိပုရိသကဘယ်လိုလဲကဏ္ဍယတိကဏ္ဍယတိမလားကဏ္ဍကဏ္ဍလူနကလေးပဲကဏ္ဍကစလို့ကဏ္ဍနအနွယ်ဖြစ်တယ်အဲ့ဒီကဏ္ဍနအနွယ်ရဲ့အာရိပုရိသဘောဘပုရိသကကဏ္ဍပဲအဘဒသိလားမသိဘူးလားအဲ့ဒါပြောတာသိတယ်ဘယ်သူကပြောလို့သိရဖခင်ကပြောလို့သိတာ သူဝန်ခံလို့သိတာဟုတ်လားဟုတ်ပါဘူးအေဟောတေအဘဒမနောဒုန်ဒီဟောတိဘာကြောင့်ဆဲဆဲနေရတာတော့မေရာသူကလူလဲဒုန်ဒီဟောတိတေသမနောကောရမောမန္တမယဝဓာတိဗုဒ္ဓဘာဝံကထာဘေတုကာမောကောရမကငါကြွမရသားဖြစ်တဲ့အကြောင်းကိုငါကိုယ်တိုင်ဝန်ခံနာကိုသူကလိုချင်တာ သမံကတိတေသာဒါသောနာမသာတို့ယောဟောတိငါကဂျွမ်မရဲ့သားပါလို့အမှန်တကယ်ရှိတဲ့အတိုင်းပြောလိုက်တဲ့ဆိုရင်ငါဂျွမ်မသားဖြစ်သွားမှာပေါ့။အ
အဲ့ဒီလိုမခံခြင်းနဲ့အတူဆိတ်ဆိတ်နေတယ်ထာဂရာအရာပရမတ်တစ်ချိန်မေးတာဒုတိယတစ်ချိန်နာယမဆက်ကြနေရနံပါတ်6ကာကြီးဝကြအလုံးစုံပြီးသွားပြီကာဝေးဝကြအတွက်လည်းရခဲ့ပြီသားလေးကြီးပဲဆိုတော့ရေးကြအဘိဝါကြ၌ယတမေပရိသေဖြင့်ခာဝေဝါကြ၌ယတမေပရိသေဟုသောသံဝန္ဒနာပဖြင့်ယေနာ၌ယဖြင့်ရေနာနာယသဗ္ဗနံပုဖြင့်ရေနာ၌ယသဗ္ဗနံပုဖြင့်ပရိတ္တကိုဆွဲပရိတ္တကိုဆွဲယူသည်အဖြစ်ကို၎င်းလတ္တဝေသဗ္ဗနံမလင်ကထသဗ္ဗနံဖြစ်သောလိန်ပုတ်ယနေ့ကိုပွင့်ပြသောကြောင့်သဗ္ဗနာမလင်္ကာထာသံဝန္ဒနာတပတ်ဆက်တတ္တယနာဝိပါဟိပုံမထ၌သက်တတ္တယနာဝိပါဟိပုံမထ၌သက်တတ္တယနာဝိပါဟိပုံမထ၌သတ္တိယံဖြစ်ကို၎င်းရတ္တဂွံဝိပတ္တယထသိစေပါတိနှချက်နံဝိပါဤအနတ်ကိုပွင့်ပြသောကြောင့်ဝိပတ္တယထသံဝန္ဒနာသာကရာဇာသိစေပါတိသာကရာဇာသိစေပါတိပေါဖို့လိုက်ခါဝေဝကြ၌ခါဝေဝကြ၌ယတမေပရတေဥဒောသံဝန္ဒနာပဖြင့်ရှင်နာနာယသဗ္ဗနံဘုံဖြင့်ပရိတ္တကိုဆွဲယူအပ်သည်အဖြစ်ကို၎င်းသဗ္ဗနံဖြစ်သောလိန်ဘောဤအနတ်ကိုပွင့်ပြသောကြောင့်သဗ္ဗနာမလိန်္ကာထာသံဝန္ဒနာတတိယနာဝိပါဤဘုံမာထ၌သတ္တိယအဖြစ်ကို၎င်းနံဝိပါဤအနတ်ကိုပွင့်ပြသောကြောင့်ဝိပါတယထာသံဝန္ဒနာအထာဂရာဆရာသိစေပါတိထာဂရာဆရာသိစေပါတိဧဇာနင်္ဂလံဘုရဲ့ဆရာကတော့ထာဂရာတရားမပြောဘူးမပြောရင်မရှိဝကြမှာဝါသရိတ္တဗမာဆက်တယ်လို့ပြောတယ်ဒီဝကြမှာကြာဝါသရာလေးနဲ့ထားရေးလာတာဧဇာနင်္ဂလံဘုကဝါသရိတ္တဗပုဏ္ဏေသာတိမတဘာအဋ္ဌိပုဏ္ဏေသာတိကိုပြလို့ရေးဝါထားတယ်နယန္တရဆောရကဝါပေါ့အဲ့ဒီဝါဒရာလေးပြောတဲ့အိဗေကိုနိယတ္ထအနေနဲ့ယူပြီးတော့အာဘောဆခေါ်လိုက်ရေအောင်ကြောင့်ကအိသာနင်္ဂလံဖြင့်အိသာနင်္ဂလံဟူသောသံဝန္ဒနာပဖြင့်အိသာနင်္ဂလံဟူသောသံဝန္ဒနာပဖြင့်အိသာနင်္ဂလံပုတ်ကိုဧဇာနင်္ဂလံပုဂ္ဂိုလ်အဋ္ဌိဟူသောပါဌသေတာကရိယာ၌ဆက်အဋ္ဌိဟူသောပါဌသေတာကရိယာ၌ဆက်ပုံလေးထည့်လိုက်ကတ္တကတ္တိအဖြစ်ဖြင့်ဆက်တစ်ချက်ထည့်ဧဇာနင်္ဂလံဟူသောသံဝန္ဒနာပဖြင့်ဧဇာနင်္ဂလံပုဂ္ဂိုလ်အဋ္ဌိဟူသောပါဒသေသာကရိယာ၌ကတ္တကတ္တိအဖြစ်ဖြင့်စံသည်ဟူသာကရာဇာသိစေပါတိနတ္တဝေသဗ္ဗန္တဧဇာနင်္ဂလံပုဂ္ဂိုလ်အစတံပံကိုပွင့်ပြသောကြောင့်သံဗန္တသံဝန္ဒနာသဗ္ဗန္တသံဝန္ဒနာမနေ့ကပြောခဲ့တဲ့အတိုင်းပဲအဋ္ဌိကတဟောကရိယာလကဟောကရိယာ
ကတာဟောကရိယာကတာဟောကရိယာဆိုရင်ကတာကိုဟောမှာပဲအစ္ဆာနင်္ဂလံအစ္ဆာနင်္ဂလံမြေတော့ပုံနာယွာတိအဋ္ဌိရှိဤကတာကတိစအစ္ဆာနင်္ဂလံမှာအံပါတဲ့အရိအင်္ဂဒုတိယအံဝိပဿနကိုပဲပရမသေယဘဖြစ်တယ်နာဂကရိယာကလည်းအဋ္ဌိကတာဟောကရိယာရှိနေတဲ့အတွက်ဟောရဟောရပထမယပထမယကိုသေယဘကရိယာဖြစ်တဲ့အံကိုကတာနပေးကတာနပေးပေမဲ့အဲ့ဒီအံဒီကတာကိုဟောသလားမေးတော့မဟောဘူးထွန်ပြရုံသာဖြစ်တယ်ကတာကိုတကယ်ဟောတာကနောက်ကအဋ္ဌိအခြားကရိယာကတာတရားထောချင်းတို့ဟောငယ်ပြီးကလည်း၍ဝိဘဟောရာမရှိပါလိကတာဒီနထွန်လို့ချက်ကြောင့်ကျွန်းတဲ့လင်ကငယ်ပြီးမှတရားပထမကတာနကိုထွန်ပြလိုတဲ့အတွက်လေနမှာပထမဝိဘသက်လင်ကတိပထမသုရတိပဲရပါတိမှာတရားပါခဏကရှိသောနေရာဆိုရပါတိကြည်ရတာပေါင်းဖော်လိုက်ဣဿာနင်္ဂလဥဒ္ဒတောင်းနနာပတ်ဖြင့်ဣဇာနင်္ဂလဟုသောသံဝန္ဒနာပါဖြင့်ဣဇာနင်္ဂလပုဂ္ဂိုလ်အတ္တိဟုသောပါဒသေသာကရိယာ၌ကာတာကတိအဖြစ်ဖြင့်သာတိအဖြစ်ကိုအထာကရာဇယသိစေပါသည်ဣဇာနင်္ဂလပုဂ္ဂိုလ်၏အစတံပံကိုဖွံ့ပြသောကြောင့်တံပန္ဒသံဝန္ဒနာတံပန္ဒသံဝန္ဒနာဟောကြားငါရေခံငယ်ဝကြဖြင့်ကံငါဝကြဖြင့်ကံငါဝကြဖြင့်ဒါနံပါတ်နှစ်မှာပါခဲ့ပြီသားဣလကံတိကတိကကိုလည်းနံပါတ်နှစ်မှာရေးခဲ့ပြီသားဣဿာနင်္ဂလဣဿာနင်္ဂလဘသူသိနံပါတ်စလုံးသိနံပါတ်လုံးသိတယ်ဘာကြောင့်ရွာရဲ့အမိမြတာဖြစ်လို့ရွာရဲ့အမိမြတာဖြစ်လို့ဆိုတော့သူ့ရဲ့ဣဿာနင်္ဂလတရာဖြစ်ခြင်းရဲ့အကြောင်းဣဿာနင်္ဂလတရာဖြစ်ခြင်းအကြောင်းပြုတ်ပတ်တယ်ရှားသေးလားမရှားဘူးအကြောင်းပြုတ်ပတ်မရှားဘဲနဲ့ဟောရာနှစ်ခုတန့်ပြောသွားရင်ရုံလီပဲဣဿာနင်္ဂလရှိရှိဣဿာနင်္ဂလရှိရှိရွာကိုပဲဟောတယ်ဆိုတော့နှစ်ခုလုံးဟာရုံလီရုံလီဆိုတော့ရှိခြင်းနဲ့ပတ်ရှိလူရင်ကဣဿာနင်္ဂလရွာဆိုတဲ့အနှစ်ကိုဟောဖို့လူရင်ပဲအဲဒါကြောင့်နှစ်ပတ်သင်းလို့ဆုံးဖြတ်ရေးလိုက်ဣဿာနင်္ဂလဣဿာနင်္ဂလကောင်းပါဗျာဣဿာနင်္ဂလဇာဝဲဆံမြန်ဆဲရှေးရစာလုံးစားလေဣဿာနင်္ဂလဘုဒ္ဓအမည်သည်ဘုဒ္ဓအမည်သည်ဘုဒ္ဓအမည်သည်ပုံနာရွာဤအမည်မြတာဖြစ်ရကပုံနာရွာဤအမည်မြတာဖြစ်ရကပုံနာရွာဤအမည်မြတာဖြစ်ရကအကြောင်းပြုတ်ပတ်ပြုတ်ပတ်ဝိယဝစနာပြုတ်ပတ်တရာတခုဖြစ်ခြင်းရဲ့အကြောင်းပြုတ်ပတ်ဆိုတဲ့စကားလုံးကထာတာလေးနေမှာကြတာဆရာရန်စီကနေမှာထည့်တော့တာပြုတ်ပတ်တရားကြီးစတုကပြုတ်ပတ်တိပြုတ်ပတ်တိနမိတ်ဗောဓိဗောဓိနမိတ်လေးချက်အကြောင်းပြုတ်ပတ်ဒါပဲပြောသေးတယ်လားပုံနာရွာဤအမိမြတာဖြစ်ရကအကြောင်းပြုတ်ပတ်အကြောင်းပြုတ်ပတ်ရှားကြံသဖြင့်အကျိုးမရှိသောကြောင့်အကြောင်းပြုတ်ပတ်ရှားကြံသဖြင့်အကျိုးမရှိသောကြောင့်အကြောင်းပြုတ်ပတ်ရှားကြံသဖြင့်အကျိုးမရှိသောကြောင့်အကြောင်းပြုတ်ပတ်ရှားကြံသဖြင့်အကျိုးမရှိသောကြောင့်ပါဠိတော်၌ပါဠိတော်၌ဣဇာနင်္ဂလံဟူ၍လေဣဇာနင်္ဂလံဟူ၍လေဣဇာနင်္ဂလံဟူ၍လေပတ်ရှိနိုင်သည်အဖြစ်ကိုသိစေပါသည်
လောယင်္ဂပါဠိတော်၌ဣဇ္ဇာနင်္ဂလဟူ၍ဒီပါဠိရှိနေသည်သည်ဖြစ်ကိုသိစေပါသည်ပဲခဏကအကြောင်းပြကတိကသည်အကြောင်းပြပါရှင်နိုင်တဲ့ဒီအဖြစ်ကိုထာဂရဆရာသိစေပါသည်နတ်ကွင်းဘာဝထနဘာရှိတော့ကောင်းငယ်ဝကြဖွင့်ဆရာချင်းအကြောင်းကိုရေးပါအဲ့ဒါအဓိပ္ပာယ်နကောပွင့်ပြသောကြောင့်ဘာဝထသံဝန္နနာနတ်ကွင်းဒီကသက်လတ္တခွင်တိကတိတိကတေပေါင်းဖော်လိုက်ကံငယ်ဝကြသံဝန္နနာပဖြင့်ကံငယ်ဝကြသံဝန္နနာပဖြင့်အိသာနင်္ဂလာအိသာနင်္ဂလာဟုသောအမည်တိပုံနာရွာဤအမည်များသာဖြစ်ရကအကြောင်းပြောင်းပါစာကြံသဖြင့်အကျိုးမရှိသောကြောင့်ပါဠိတော်၌ဣဇာနင်္ဂလံဟူ၍လိမရှိနိုင်သည်သည်အဖြစ်ကိုဒါကရဆရာသိစေပါသည်အဓိပ္ပာယ်နကောကွန်ပြသောကြောင့်ဘာဝဋ္ဌသံဝန္နနာဘာဝဋ္ဌသံဝန္နနာအကြောင်းကရေကာကြီးဝါကြဖြင့်ကာတိဝါကြသံဝန္နနာပဖြင့်တတဝသရိကိုတတဝသရိကိုတံပေါင်းလက္ခဏာဝသရိဟုပုံဖြတ်နောက်လာအောင်မယ်တံအဝသရိဟုပုံဖြတ်သည်အဖြစ်ကို၎င်းနတ်သက်ကွင်းတန်တိလိင်္ဂပရတန်တိဖြစ်သောလိန်ဘောကိုပွန်ပြသောကြောင့်တန်တိလိန်ကပရသံဝန္နနာတန်၌ဒုတိယအဝိပတ်ဤတန်၌ဒုတိယအဝိပတ်ဤတန်၌ဒုတိယအဝိပတ်ဤကရိုင်းအနတ်၌သက်ကရဏယနာသတိအဖြစ်ကို၎င်းနတ်ကွင်ဝိပတ္တယထနှစ်ချက်သိစေပါသည်နံဝိပတ္ဤအနကောပွန်ပြသောကြောင့်ဝိပတ္တယထသံဝန္နနာဒါကရဆရာသိစေပါသည်ဒါကရဆရာသိစေပါသည်ပေါင်းဖော်လိုက်ကာကြီးဝါကြသံဝန္နနာပဖြင့်ကာကြီးဝါကြသံဝန္နနာပဖြင့်တတဝသရိကိုတံဝသရိဟုပုံပြသည်အဖြစ်ကို၎င်းတန်တိဖြစ်သောလိန်ဘောကိုပွန်ပြသောကြောင့်တန်တိလိန်ကပရသံဝန္နနာတဏ္ဍိဒုတိယအဝိပ္ပာယိကရဏ၌တတိယအဖြစ်ကို၎င်းနဝိပါယိအနတ်ကိုပွန်ပြသောကြောင့်ဝိပါတယထသံဝန္နနာအထာကရဆရာသိစေပါသည်အကရဆရာသိစေပါသည်အကြောင်းက၅ဖြင့်ငါဝါကြသံဝန္နနာပါဖြင့်တရဝတိကိုတရဝတိကိုတံပေါင်းလက္ခဏာဝါတိဟုပုံဖြတ်လာအောင်မယ်တံအဝတရိဟုပုံပြသည်အဖြစ်ကို၎င်းနတ်ကွယ်တတိလိင်္ဂပရတန်တိဖြစ်သောလိန်ဘောကိုဖွင့်ပြသောကြောင့်တန်တိလိင်္ဂပရသံဝန္နနာတန်တိလိင်္ဂပရသံဝန္နနာတဏ္ဍိဒုတိယအဝိပ္ပယိကံ၌ဒုတိယအဝိပ္ပယိကံ၌သက်တံကိုတန်းလို့လည်းဖွင့်
ကန္နနိုင်တတိအဖြစ်ကိုလကောင်းဝိဘတ္တယထတိစေဝံတိနဝိဘယန္နကောဖွံ့ပြသောကြောင့်ဝိဘတ္တယထသံဝန္နနာအထကရာဆရာတိစေဝံတိဝါတရာရဲ့အတွက်အဘောတိကြမပေါ်ဘူးဒီလိုတွေမစိုးရင်တရားအောင်ဆရာတော်ဦးဇာတိသားစီလက်ခဲတော်လားကုံဖော်တာဝါတရာအတွက်မနရပါပါဉာဏ်တရဝါဒရာလေးမှန်သမျှကိုအာဘောတောင်းနာအနေနဲ့ဘာဝထာလို့ပြောပြီးဖော်တာဝါဒရာဆိုတာဥပဒရာဘောနိဗ္ဗာန်ဘောဆင်းနဲ့သွင်းပါဘယ်ရဲဝင်နိဗ္ဗာန်ဘောနိဗ္ဗာန်ဘောဥပဒရာဘော20ရအောင်ကြားထားအဲ့ဒီဥပဒရာဘော20ရဲ့မပါတဲ့ဉာဏ်နဲ့ဝိဇ္ဇဝစနဲ့ရှားကြံစရာမလိုတဲ့ပုံများကိုနိဗ္ဗာန်ဘောလို့ပြောဝါကနိဗ္ဗာန်ဘုဆိုတော့ဝါဒရာရဲ့အနက်ကိုပြရင်နိဗ္ဗာန်လင်္ကထဆိုတော့ပြောဖို့ရနိဗ္ဗာန်လင်္ကထဆိုရင်မဲ့အဲ့ဒီဝါဒရာကြီးတောင်းနေတပ္ပတောင်းနနာနှမျိုးတို့တွင်ဝါကဘယ်ထဲမှာဝင်လဲတောင်းဝနနာဘယ်ထဲမှာဝင်တောင်းဝနနာတောင်းဝနနာထဲမှာဝင်တာတောင်းနေတပ္ပတဲ့မဝင်ဘူးတောင်းနေတပ္ပတဲ့မဝင်တောင်းနနာထဲမှာသာဝင်နေတဲ့အတွက်တောင်းနနာဖြစ်တဲ့ဝါကိုတောင်းနနာတွင်ဖော်လို့သောဏနာမိပေးတဲ့အခါကျဘာဝဋ္ဌပဲလေနိဗ္ဗာန်လင်္ကထလို့မပြောရဒီမှာတော့ဝါဒရာရဲ့အနက်ကိုအပေါ်လွန်းလို့ယူဆပြီးတော့မဖော်တော့ဘူးသာထားခဲ့တော့ပေါင်းဖော်လိုက်ငါဝါကြသောဏနာပပြင်ငါဝါကြသောဏနာပပြင်တရဝါတရိကိုတံဝါတရိဟုပေါ့ပြသည်အဖြစ်ကို၎င်းတန်တိဖြစ်သောလိန်ပုဂ္ဂိုလ်ဖွံ့ပြသောကြောင့်တန်တိလိန်ကပရသဝန္နနာတန်၌ဒုတိယအဝိဘာယိကာဏ၌တတိယအဖြစ်ကို၎င်းနံဝိဘာယိအနက်ကိုဖွံ့ပြသောကြောင့်ဝိဘာတရထသဝန္နနာဒါကရဆရာသိစေပါတိဒါကရဆရာသိစေပါတိအကြောင်းကစာလုံးဝကြ၌ဒေနာတိတာဘာဂေနဖြင့်သာလုံးဝါကြ၌ဒေနာတိတာဘာဂေနဟုသောသံဝန္နနာပဖြင့်ဒေနာတိတာဘာဂေနဟုသောသံဝန္နနာပဖြင့်ရှေးကယေနာတိတာဘာဂေနဆွဲခဲ့တာဒေနာ၌တာဖြင့်ဒိတာဘာဂကိုဆွဲတစ်ချက်ထဲသိစေပါသည်မူလတောင်းနဲ့တပါပြောတော့တန်၌တာဖြင့်ဒိတာဘာဂကိုဆွဲဒီလိုပြောလေရတေနာ၌တသဗ္ဗနံဘုံဖြင့်ဒိသာဘာဂံကိုဆွဲယူဟန်သည်အဖြစ်ကိုထာဂရဆရာသိစေပါသည်နိပါဒသဗ္ဗနာမလင်္ကထသဗ္ဗနံဖြင့်သောလိန်ဘုံဤအနက်ကိုဖွံ့ပြသောကြောင့်သဗ္ဗနာမလင်္ကထသံဝန္နနာထာဂရဆရာသိစေပါသည်ဘောင်ဖော်လိုက်သာလုံးဝကြ၌သာလုံးဝကြ၌တေနာတိတာဘာဂေနဟုသောသံဝန္နနာပဖြင့်တေနာ၌တသဗ္ဗနာဘုံဖြင့်တိတာဘာဂကိုဆွဲယူဟန်သည်အဖြစ်ကိုဒါကရဆရာသိစေပါသည်သဗ္ဗနာဖြစ်သောလိန်ဘုံဤအနက်ကိုပွန်ပြသောကြောင့်သဗ္ဗနာမလင်္ကာထသံဝန္နနာသဗ္ဗနာမလင်္ကာထသောဏနာအောင်ကြောင့်ကရေခတောဖြင့်ကတောဟုသောသဝဏနာပဖြင့်အစုဖွင့်အဝတရိအဝတရိ၌အဝတရိ၌အဝဤဓာတုထာနုဝတကလာအောင်အဝဝပါဒရံဘောဤဓာတုဒါနုဝတကဤအဖြစ်ကို၎င်းနတကွယ်ဥပဒကလင်္ကထဥပဒရံဘောဤလယနကိုဝွန်ပြသောကြောင့်ဥပဒကလင်္ကထသံဝန္နနာ
တရာတဤကြွသွားခြင်းအနဟောသွားခြင်းရသဗျာဆိုတော့ကြွအထဲလိုက်တရာတဤကြွသွားခြင်းအနကိုဟောသည်အဖြစ်ကို၎င်းလက်သက်ကွင်းဓာတုထအာချာတဤအနတ်ကိုပွန်ပြသောကြောင့်ဓာတုတ္တသံဝနနာသာကရဆရာသိစေပါသည်နဂလသဝနတိကသေးရတထကြွသွားခြင်းဆိုတဲ့နောက်ကသင်္ကေတပြုထလတ္တကွင်တိကသေးနံပါတ်1တောင်းပါခဲ့ကတောတိဥပကတောအာဂမသီတိအထောတိကသေးပောင်းဖော်လိုက်ကတောဟူသောသံဝန္နာပဖြင့်ကတောဟူသောသံဝန္နာပဖြင့်အဝါတရိနာအဝဥပန္တရံပေါ်၏ဓာတွေ့တာနုဝတကယအဖြစ်ကို၎င်းဥပန္တရံပေါ်၏လယနံကိုပွန်ပြသောကြောင့်ဥပန္တကလင်္ကတသံဝန္နာတရတ၌ကြွားသွားခြင်းအနတ်ကိုဟောသည်အဖြစ်ကို၎င်းအာဇာတဤအနတ်ကိုပွန်ပြသောကြောင့်ဓာတုတ္တသံဝန္နာသာကရာဆရာသိစေပါသည်သာကရာဆရာသိစေပါသည်အာကြောင့်ရေဆလင်ဝကြ၌တံပရိသံဖြင့်ဆလင်ဝကြ၌တံပရိသံဟူသောသံဝန္နာပဖြင့်တံ၌တဖြင့်တံဝါဝတိငါဝကြကထွက်တဏ္ဏိတသဗ္ဗနံပေါ့ဖြင့်ပရိသကိုဆွဲတစ္ဆထသိစေပါသည်တဏ္ဏိတသဗ္ဗနံပေါ့ဖြင့်ပရိသကိုဆွဲယူအပ်သည်အဖြစ်ကိုသာကရာဆရာသိစေပါသည်လတ္တကွင်းသဗ္ဗနံမလင်္ကထသဗ္ဗနာပြင်သောလိန်ပုတ်ရနတ်ကိုပွန်ပြသောကြောင့်သဗ္ဗနာမလင်္ကတသံဝန္နနာပောင်းဖော်လိုက်စလိန်ဝါကြ၌တံပရိသံဟူသောသံဝန္နနာပဖြင့်တဏ္ဏိတသဗ္ဗနာပုတ်ဖြင့်ပရိသံကိုဆွဲယူအပ်သည်အဖြစ်ကိုအထာကရာဆရာသိစေပါသည်သဗ္ဗနာဖြင့်သောလိန်ပုတ်ဤအနတ်ကိုပွန်ပြသောကြောင့်သဗ္ဗနာမလင်္ကတသံဝန္နနာအကြောင်းကယေကတောဖြင့်ကတောဟူသောသံဝန္နနာပဖြင့်ဝါတရိ၌ဝါဤအဝန္တရိ၌အဝဥပန္တရံပုတ်၏ဓာတုတ္တံနုတကဓာတုတ္တံနုဝတကဤအဖြစ်ကို၎င်းတပည့်ဆက်လက်သက်ဝင်ဥပတကလင်္ကထဥပန္တရဖြင့်သောလိန်ပုတ်ရနကိုပွန်ပြသောကြောင့်ဥပန္တကလိန်ကတသံဝန္နနာသရတဤရောက်ချင်းအနဲ့ဟောရောက်ချင်းအောင်တင်ငိတပြုသရတဤရောက်ချင်းအနဲ့ကိုဟောသည်အဖြစ်ကို၎င်းလက်သက်ကွင်းဓာတုထသိစေပါသည်အာချာတဤအနတ်ကိုပွန်ပြသောကြောင့်ဓာတုထသံဝန္နနာသာကရာဆရာသိစေပါသည်နဂလက်သက်ကွင်းတိကသက်ပုဏ္ဏကတောတိတမ္ပတောတမ္ပပုဏ္ဏတိအထောပါကေပြီလက်သက်ကွင်းတိကသည်ဇာလောစလေနဝကြရဏကတောပုံနှစ်ခုရဲ့ယထုကိုရေးပါဆိုရှိကတော့ကကြွားသွားခြင်းနဲ့ဟောနောက်ကတော့ကရောက်ခြင်းနဲ့ဟောဤသို့ထူပါသည်ပေါင်းဖော်လိုက်ကတော့ဟူသောသံဝန္နာပဖြင့်
Kato udo tamanana bhajin awadarina awawubadara bohi dadwada nuvadakai abhikolaka upadara bhido lembohyanako pumyatoja upadaka lengkata tamanana daradai yaujiyanako odi abhikolaka achadai yanako pumyatoja dadwada tamanana thakarasya dijevadi Thakarasya dijevadi Ajanga Gansen dan lai kadi lemio. Kadi lemio. Kadi lemio. Oh, pengadi apa nama? Namio. Namio itu. Di bawah nak dan nilaian yang beda dari sana layang si ngada ngadi. Diri ku siaran ya biasa ko. Ajanga ye navadre jnana gadi navadre jnana gadi lada kwa jimya jim jala ya di jen anna jimya jim di jen anna Ajanga navane bodhana gati. Navane bodhana gati. Nimyajan pshache anna. Nimyajan pshache anna. Nimyajan pshache anna. Ajanga babu nana gadi. Navado babu nana gadi. Babu nana gadi. Nivyaje. Xiao chen anna. Nivyaje. Xiao chen anna. Ajanga navale gadi gadi. Nabale gadi gadi Dwaje anna Nimyaje dwaje anna Dwaje anna Na sainta gadi sana jam nere Jam se jenna shidira Dadira zgale kulat Kambudad ida Tanda jare kaja gadi mi Ida di gede mi laja nanai wada di psi i. Kamu kamu da di gede mi laja nanai wada di psi i. Eri laja laja sere anna gu hore. Dham madami akunaga anna limyu hore. Ajanga ji lai. Si. Si. Kadiyata. Je kadaya tha Je janda de kadaya tha La janda gu ho gong yi La janda si gong yi De bautaya tha De bautaya tha Bautaya tha Bautaya tha Di janda Nyana gadi gu yora De Bodhiyata Nabhaja Bodhi Bodhi Babunatha Da Bodhi Babunatha Da Yegadiyata De Bodhiyata Bodhi Babunatha Da Bodhisattva Pichyana Babunatha Yauchyana Lemyo Jee gadi ya thasra, kona ka gadi lemyo rea bhaapsya ma. Gadi gadi bo dwa chen, naka lada gana dhato tha. Lada gwen dhato tha. Dhato tha, gadi lemyo shira naka salam aja ma bhaare gado ma gadi. Ya, gadi gadi go yu. Salam aja ma bhaare gado na gadi ya.
ပါပုဏ္ဏနာဂတိကိုယူထားဆိုရှင်းသွားအဂတရတဉ္ဇစကားလေးပေါင်းစုံလိုက်ရေခတယထရေခတယထတေဟောတယထပဝေတိပါပုဏ္ဏထတာဟောတိပါပုဏ္ဏထတာအကြောင်းငါရေသာဝေဝကြ၌သာကဝဝကြ၌ဣသာနင်္ဂလံဥပနိတယဖြင့်ဣဇာနင်္ဂလံဥပနိဒါယဟုသောတံဝန္ဒနာပဖြင့်ဣဇာနင်္ဂလံဥပနိဒါယဟုသောတံဝန္ဒနာပဖြင့်ဣဇာနင်္ဂလေ၌ဣဇာနင်္ဂလေ၌တတ္တမိဝိဘတ်ဣတတ္တမိဝိဘာဣတတ္တမိဝိဘာဣသာမိပိကာဓာရအနေ၌သက်သာမိပိကာဓာရအနေ၌သက်သာမိပိကာဓာရအနေ၌သတ္တိယံဖြစ်ကို၎င်းတခြားတဲ့သာမိပိကာဓာရဏ၌တတိယံဖြစ်ကိုအထာကရာဆရာသိစေပါသည်လသက်ဝင်ဝိဘတ်တယထကောစရကံကိုပြနာဝိဘတ်ဤအနတ်ကိုပွင့်ပြသောကြောင့်ဝိဘတ်တယထသံဝန္ဒနာဝိဘတ်တယထသံဝန္ဒနာပေါင်းဖော်လိုက်ဇာဝေဝကြ၌သာကဝဝကြ၌ဣဿာနင်္ဂလံဥပနိဒာယဟုသောသံဝန္ဒနာပါဖြင့်ဣဿာနင်္ဂလံ၌တတ္တမိဝိဘာဣသာမိပိကာဓာရဏ၌တတိယဖြင့်ကိုအထာကရာဆရာသိစေပါသည်နာဝိဘာဣအနတ်ကိုပွင့်ပြသောကြောင့်ဝိဘာတယထသံဝန္ဒနာဝိဘာတယထသံဝန္ဒနာရှေးတိကသစ်ပါဠိရေးခဲ့ပြီးထင်ပါလေနာဂလန္တေကနတိကသေလိုသာထုတ်လိုက်ဣဇာနင်္ဂလေတိဣဒံတရာဘဂဝတောဘောဇရကာမနိဒသနာသမိဘတိစေတံဘုံမှာလတာကွင်တိကသေသာဂရီမလားမှန်ပါရှင်နာဂနှစ်တောင်းအာကြောင့်ကယေဣဇာနင်္ဂလဝနတန်တိဖြင့်ဣဇာနင်္ဂလဝနတန်တေဟုသောတံဝန္ဒနာပဖြင့်ဣဇာနင်္ဂလဝနတန်တေ၌တတ္တမိဝိဘတ်ဣဣဇာနင်္ဂလဝနတန်တေ၌တတ္တမိဝိဘတ်ဣဣဇာနင်္ဂလဝနတန်တေ၌တတ္တမိဝိဘတ်ဣယောယောအာဒါရနဲ့၌သက်ယောယောအာဒါရနဲ့၌သတိယံဖြင့်ကိုသာကရာဆရာသိစေပါသည်လတ္တကဝိပတ္တယထနာဝိဘာယနကောပွင့်ပြသောကြောင့်ဝိပတ္တယထသံဝန္ဒနာပေါင်းဖော်လိုက်ဣဇာနင်္ဂလာဝနတန်တေဟုသောသံဝန္ဒနာပါဖြင့်ဣဇာနင်္ဂလာဝနတန်တေ၌တတ္တမိဝိဘာဣယောယောအာဒါရဏ၌တတိယဖြင့်ကိုသာကရာဆရာသိစေပါသည်နာဝိဘာယနကောပွင့်ပြသောကြောင့်ဝိဘတယထသံဝန္ဒနာဝိဘတယထသံဝန္ဒနာအောက်ဆုံးသွားယထာပိရုစိတေနဝိဟာရေနဖြင့်ယထာပိရုစိတေနဝိဟာရေနဟုသောသံဝန္ဒနာပါဖြင့်ဝိဟာရတေ၌ဝိဟာရတိ၌နေဤဟုသည်နေဤဟုသည်နေခြင်း၄မျိုးတို့တွင်
Ne jin le myo do twin mi mi ne tat da ne jin phyan mi mi ne tat da ne jin phyan ne i hu da dai ba ko ti se ba di ne i hu da dai ba ko thakara saya ti se ba di ne da kwen ba wa tha a dai ba na ko phwan mya do chang ba wa tha tan wan na တသကွင်တိကသေးလောတာထဲလိုက်တော့သုံးချောင်းစရာရေးမနေတော့ယထာဝိတုစိတေနာဝိဟာရဏတိသဗ္ဗဝိဟာရသာဓာရဏဒတနံဝိဟရတိသမညာဆိုတော့သမညာဝဆနံသဗ္ဗသာဓာရဏဆိုတဲ့စကားအတိုင်းအလုံးနဲ့သက်ဆိုင်တယ်အလုံးနဲ့သက်ဆိုင်တဲ့အတွက်ထာဂရဆရာကယထာဝိတုစိတေနာဝိဟာရဏလို့တို့ဖွင့်ဒေဝဝိဟာရတိတုယေနယေနအတ္တနာအဘိရုစိတေနဝိဟာရေနဝိဟရတိတိအထောဒေဝဝိဟာရတိတုဒေဝဝိဟာရသရှိသောဝိဟာရ၄မျိုးတို့တွင်အတ္တနာမိမိသည်အဘိရုစိတေနလွန်လို့ရှိရနှစ်သက်သောယေနယေနဝိဟာရေနအကျဉ်းချင်းဝိဟာရဖြင့်ဝိဟရတိနေ၏ဣတိယဣတိကအထောနတိအကြောင်းကားယေတိလခန္ဓာဝါရံဗန္ဒိတဝါသီလခန္ဓာဝါရံဗန္ဓိတဝဘယလာထုပရိဝတ္တယမနောဖြင့်သီလခန္ဓာဝါရံဗန္ဓိတဝသမာဓိကွင်တံဩဒါပိတဝသဗ္ဗညုတိညာနာတရံပရိဝတ္တယမနောဟုသောသံဝန္ဒနာပဖြင့်သံဝန္ဒနာပဖြင့်နေတော်မူ၏ဟူသည်ဝိရတိကထနေတော်မူ၏ဟူသည်နဂလတ္တကွင်ထဲလိုက်တော်မြမပြန်အတိုင်းဖော်ပါလတ္တကွင်မြမပြန်အတိုင်းဖော်ပါဝိရတိ၌နေတော်မူ၏ဟူသည်တိလာတိဟုသောသက္ခတဏံကိုဝါတိလာတိဟုသောခန္ဓာကိုဖွဲ့တော်မူ၍သမာဓိတိဟုသောမင်္ဂလာလံတော်ကိုစိုက်ထောင်တော်မူ၍သဗ္ဗညုတညာတိဟုသောစိန်သွားတတ်သောမြားကိုအဖန်ဖန်လဲစေတော်မူလျက်နေတော်မူခြင်းပင်တိဟုသောအဓိပ္ပာယ်ကိုသိစေပါသည်ဘဝထာမောလဲပါတယ်ပေါင်းဖော်လိုက်တိလခန္ဓာဝါရံသီလခန္ဓာဝါရံဗန္ဓိတဝါတမာတိကွင်တံဩဒါပိတဝါသဗ္ဗညုတညာနာတရံပရိဝေတယမာနောဟုသောသံဝန္ဒနာပါဖြင့်နေတော်မူ၏ဟူသည်သီလတိဟုသောသေကတဏံကိုဖွဲ့တော်မူ၍တမာတိတိဟုသောမင်္ဂလာလံတော်ကိုစိုက်ထောင်တော်မူ၍သဗ္ဗေညုတညာတိဟူသောစိန်သွားတသောမြာကိုတဝင်းခြင်းမှာပြန်လည်စေတော်မူလျက်နေတော်မူခြင်းနေတော်မူခြင်းပင်တိဟူသောအဓိပ္ပာယ်ကိုသာကရာဆရာသိစေပါသည်အဓိပ္ပာယ်နဲ့ကိုပွင့်ပြသောကြောင့်ဘာဝတ္တသံဝန္ဒနာဘာဝတ္တသံဝန္ဒနာနဘာကြောင့်လဲပြီးယနာယမဆက်ကြဘုရားသာသနာစေရန်တထတုဗုဒ္ဓသာသနာစေရန်တထတုဗုဒ္ဓသာသနာစေရန်တထတုသာဓုသာဓုသာဓု